1942တခုနှစ်ဒီဇင်ဘာလ26ရက်နေ့ထိုင်းနိုင်ငံဘန်ကောက်မြို့မှာစတင်ဖွဲ့စည်းခဲ့တဲ့ဗမာလွတ်မြောက်ရေးတပ်မတော် BIA နဲ့ဂျပန်ခေတ်ဗမာကာကွယ်ရေးတပ်မတော် BDA ခေတ်တွေကစပြီးဒီကနေ့မြန်မာတပ်မတော်ခေတ်အထိတပ်မတော်အကြီးအကဲကာကွယ်ရေးဦးစီးချုပ်ပေါင်း10ဦးအထိပြောင်းလဲခဲ့ပြီးဖြစ်ပါတယ်မြန်မာတပ်မတော်ရဲ့စစ်သေးနာပတိတွေကတော့ဘိုးချုပ်အောင်ဆန်းဘိုးမှူးချုပ်ဘိုးလက်ရဒုတိယဘိုးချုပ်ကြီးစမစ်တွန်းဘိုးချုပ်ကြီးနေဝင်ဘိုးချုပ်ကြီးဆန်းယူဘိုးချုပ်ကြီးသူရတင်ဦးဘိုးချုပ်ကြီးသူရကျော်ထင်ဘိုးချုပ်မှူးကြီးစောမဘိုးချုပ်မှူးကြီးတန်းရွှေနဲ့အခုနောက်ဆုံးဘိုးချုပ်မှူးကြီးမင်းအောင်လှိုင်တို့ဖြစ်ကြပါဗျာ။နေချဲတွေကိုမြန်မာပြည်သူတွေနဲ့အတူလက်တွဲတော်လှန်တိုက်ပွဲဝင်ခဲ့ပူးတဲ့အတွက်တချိန်ကမြန်မာတပ်မတော်ကိုမြန်မာပြည်သူအများစုကလေးစားချစ်ခင်တန်ဖိုးထားခဲ့ကြပူပါဗျာ။ဒါပေမဲ့1962ခုနှစ်မတ်လ2ရက်နေ့မှာမြန်မာတပ်မတော်ရဲ့ကာကွယ်ရေးဦးစီးချုပ်ဖြစ်တဲ့ဗိုလ်ချုပ်ကြီးနေဝင်ဦးဆောင်တဲ့စစ်ဗိုလ်တစုကမြန်မာတပ်မတော်ကိုခုထုံးလုပ်ပြီးစစ်အာဏာသိမ်းလိုက်တဲ့အချိန်ကစလို့မြန်မာတပ်မတော်ဟာပြည်သူတွေကိုကြောခိုင်းပြီးစစ်အာဏာရှင်တွေအလို့ကြောင့်7 July လူသက်ပွဲအပါအဝင်ပြည်သူလူထုအပေါ်ရရက်ဆက်ဆက်ဖိနှိပ်တပ်ဖြတ်မှုတွေကိုဒဇိုင်းမတ်မတ်ကျူးလွန်ခဲ့တဲ့အတွက်ပြည်သူလူထုရဲ့ချစ်ခင်လေးစားယုံကြည်အားကိုးမှုတွေဟာလျော့နေကြဆင်းလာခဲ့ပါတယ်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ကြီးစောမောင်နဲ့ဒုကာချုပ်ဒုတိယဗိုလ်ချုပ်ကြီးတန်းရွှေဦးဆောင်နဲ့စစ်ဗိုလ်ချုပ်တစုကလည်းပါတီဥက္ကဋ္ဌကြီးဦးနေဝင်အမိန်အရ1988ခုနှစ်မှာမြမတက်မတော်ကိုထက်မှန်အတုံးချပြီးမြမနိုင်ငံတဝမ်းလုံးမှာငင်းချမ်းစွာဆန္ဒပြနေကြတဲ့ចောင်းသားလူငယ်တွေနဲ့မြမပြည်သူတွေကိုသွေးကြောင်စီတက်ဖြတ်ပြီးအာဏာလွှဲပြောင်းရယူခဲ့ကြတဲ့အပြင်2008ခုနှစ်ရွှေဝါရောင်အရေးခင်မှာတန်ဃာတော်တွေကိုပါရရက်ဆက်ဆက်ပြစ်ခတ်ဖမ်းဆီးတက်ဖြတ်မှုတွေကိုကျူးလွန်ခဲ့ကြတဲ့အတွက်ပြည်သူတွေကမြမတက်မတော်အပေါ်ပိုမိုယွန်ရှာမုန်တီးခဲ့ကြပါတယ်။အခုနောက်ဆုံးပြည်သူလူထုအများစုကဒီမိုကရေစီနီးကျရွေးချယ်တင်မြှောက်ခဲ့တဲ့ပြည်သူအစိုးရကို2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာလက်နက်အားကိုနဲ့အကြမ်းဖက်အာဏာလုပြီးဖြုတ်ချခဲ့တဲ့အပြင်ပြည်သူအစိုးရထံအာဏာပြန်လွှဲပေးဖို့ငြိမ်းချမ်းစွာဆန္ဒပြတောင်းဆိုခဲ့ကြတဲ့မျိုးဆက်သစ်လူငယ်တွေနဲ့ရဟန်းရှင်လူပြည်သူလူထုကိုမြို့လေကောင်းတွေမှာဥကောင်းကိုချိန်ပစ်ပြီးရရက်ဆက်ဆက်တပ်ဖြတ်နှိမ်နှင်းခဲ့တဲ့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်လက်ထက်မှာတော့ပြည်သူတရက်လုံးကမြမတက်မတော်အပေါ်လုံးဝတီးမခံနိုင်တော့ပဲနာကြီးမုန်တီးစွာနဲ့လဲနေလေအောင်မြင်းဆောင်မကြံရရလက်နက်ဆွဲကင်ပြီးဘုံရန်သူအဖြစ်သတ်မှတ်ခါခုခံတိုက်ခိုက်ခဲ့တဲ့အဆင့်အထိရောက်လာခဲ့ကြပါတယ်မြမတမတော်ဟာကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်နေဝင်းရဲ့လက်ထက်ကစပြီးစစ်အာဏာရှင်အဆက်ဆက်ရဲ့စနစ်တကျဖျက်ဆီးမှုကိုခံခဲ့ရတာပါ။အဲ့ဒီအချိန်ကစပြီးကာကွယ်ရေးဦးစီးချုပ်တွေနဲ့မြမတမတော်ရဲ့အရေးသွေးကလည်းတက်တန်းတစ်ဆက်ထက်တစ်ဆက်ပို့ပြီးနှိမ့်ချလာခဲ့တာကိုတွေ့ရပါတယ်။စစ်အာဏာရှင်ဗိုလ်ချုပ်ကြီးတွေဟာသူတို့ကိုစက်ခံမဲ့ကာချုပ်လောင်းတွေနဲ့ထိတ်တန်းဗိုလ်ချုပ်ကြီးတွေကိုရွေးချယ်ရမှာထူးချွန်ထက်မြက်ပြီးမျိုးချစ်စိတ်ပြီးချစ်စိတ်ရှိတဲ့တပ်မှူးကြီးတွေထက်သူတို့အတွက်ယုံကြည်စိတ်ချရပြီးသူတို့မိသားစုအစဉ်အဆက်ကိုအလုံကျွေးပြုမဲ့ကပ်ဖားရက်ဖားစစ်ဗိုလ်တွေကိုသာရွေးချယ်နေရပေးလို့ရှိတဲ့စနစ်ကိုပြောင်းလဲကျင့်သုံးလာခဲ့တာကြောင့်ဖြစ်ပါတယ်စစ်တပ်နဲ့အာဏာသိမ်းခဲ့တဲ့စစ်အာဏာရှင်ဗိုလ်ချုပ်ကြီးတွေထဲမှာဗိုလ်ချုပ်မင်းအောင်လှိုင်နဲ့သူ့ရဲ့တက်မတော်ဟာအရေးအသွေးအញ្ញံဖြင်းဆုံးဖြစ်တာကိုတွေ့ရှိရပါတယ်ပထမဆုံးစစ်အာဏာသိမ်းမှုကိုစတင်ကျူးလွန်ခဲ့တဲ့ဗိုလ်ချုပ်ကြီးနေဝင်ဟာကောက်ကျစ်ရုံမှသူဖြစ်ပေမဲ့ပါးနဲ့ထက်မြက်သူဖြစ်ပါတယ်။ပြည်တွင်းပြည်ပနိုင်ငံရေးအခြေအနေနဲ့အချိန်အခါကိုတွက်ချက်တက်သူပြီးရှမ်းပြည်နယ်အစိုးရက1948ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအခန်း10မှာပါဝင်တဲ့လူမှုဆန္ဒခံယူပွဲပြုလုပ်ပြီးခွဲထွက်ပိုင်ခွင့်ရှိသည်ဆိုတဲ့အချက်ကိုပြည်ထောင်စုညီလာခံမှာတင်သွင်းဆွေးနွေးဖို့ပြင်ဆင်နေတဲ့အချိန်ကိုခွင်ကောင်းယူပြီးပြည်ထောင်စုပြုကွဲမဲ့အရေးမှုတိုင်းပြည်ကြောက်ထဲကြဖို့လက်နှလုံးအလိုမှာတက်မတော်ကမလွဲမရှောင်သာကဲတင်လိုက်ရပါတယ်ဆိုတဲ့အကြောင်းပြချက်နဲ့စစ်အာဏာသိမ်းခဲ့တာဖြစ်ပါတယ်။ဒါအပြင်အဲ့ဒီခေတ်အဲ့ဒီအချိန်မှာကမ္ဘာပေါ်မှာလူကြိုက်များခေတ်စားလာနေတဲ့ဆိုရှယ်လစ်စနစ်ကိုပြောင်းလဲကျင့်သုံးမယ်လို့လေးတန်းပစ်ပြီးပြည်ရင်းပြည်ပလက်ဝဲအင်အားစုတွေကိုရောင်ရောင်မှားမှားဖြစ်သွားအောင်လဲလှည့်စားထားနိုင်ခဲ့ပါတယ်။ဘိုးနေဝင်းက
မြမနီမြမဟန်ဆိုရှယ်လစ်ပါတီဆိုတာကိုဖွဲ့စည်းထူထောင်ခဲ့ပေမဲ့လက်တွေ့မှာလက်ဝဲပါတီတွေဖြစ်ကြတဲ့အလန်နီကွန်မြူနစ်ပါတီနဲ့ဗမာပြည်ကွန်မြူနစ်ပါတီတို့ကိုအပြင်းထန်တိုက်ခိုက်ချေမှုန်းပြပြီးအမေရိကန်ဦးဆောင်တဲ့ဒီမိုကရေစီအင်အားစုနိုင်ငံတွေရဲ့ထောက်ခံမှုကိုလည်းရရှိအောင်ဆောင်ရွက်နိုင်ခဲ့တာတွေ့ရပါတယ်1988ခုနှစ်မှာဒုတိယအကြိမ်စစ်အာဏာသိမ်းမှုကိုခေါင်းဆောင်ခဲ့ရတဲ့ဗိုလ်ချုပ်ကြီးစောမောင်ကတော့အထက်အမိန့်ဆိုရင်ဘာမဆိုလုပ်ရမယ်ဆိုတဲ့အုံနောက်စည်းကြောခံထားရတဲ့စစ်သားပြည်ပြည်လမ်းစဉ်ပါတီဥက္ကဋ္ဌကြီးဦးနေဝင်းရဲ့အမိန့်နဲ့ဘာမှန်းညာမှန်းမသိပဲအာဏာသိမ်းခဲ့ရသူဖြစ်ပါတယ်နမေကန်စစ်အာဏာသိမ်းခေါင်းဆောင်ကတိတ်မစွမ်းပေမဲ့ဗိုလ်မှူးချုပ်ခင်ညွန့်ရဲ့စစ်ထောက်လန်းရေးအဖွဲ့ကရိုးရိုးသားသားငြင်းချမ်းစွာဆန္ဒပြနေသူတွေရဲ့ကြားကိုစိတ်ဝင်ထိုးဖောက်ပြီးအစိတ်ခတ်ခေါင်းဖြတ်ကိုရောင်ဖောက်စတဲ့အဖြတ်မောက်လုပ်ရက်တွေလုပ်ပြပြီးမှစစ်တပ်ကအာဏာသိမ်းတာဖြစ်တဲ့အတွက်ပြည်ရင်းပြည်ပရဲ့စန့်ကျင်မှုတွေနဲ့ဖိအားပေးမှုတွေကိုအ ਨੇ ဆုံးဖြစ်အောင်စွမ်းဆောင်နိုင်ခဲ့တာတွေ့ရပါတယ်တမတော်အတွင်းဇက်တူသားစားတဲ့အနေနဲ့အချင်းချင်းပြန်ပြီးအာနာလူခဲ့တဲ့ဗိုလ်ချုပ်ကြီးတန်းရွှေကတော့လူပုံကထူမလို့လို့နဲ့အပားနက်ဆုံးဖြစ်နေတာကိုတွေ့ရပါတယ်။ဗိုလ်ချုပ်မှုကြီးစောမောင်ကိုနေ့စဉ်နဲ့အမျှအနီးကပ်ဖိအားတွေပေးပြီးစိတ်တက်ကြကအရက်သမားကြီးလုံလုံဖြစ်သွားအောင်စနစ်တကျစီစဉ်ဆောင်ရွက်နိုင်ခဲ့ပါတယ်။နောက်ဆုံးမှာဗိုလ်ခင်ညွန့်အကူအညီနဲ့စစ်တိုင်းမှုတူချင်းရဲ့သဘောတူညီချက်တွေကိုလှုပ်ဝက်ရယူပြီးဗိုလ်စောမောင်ကိုအယူတစိတ်ကက်ခါငင်းငင်းတတာဖယ်ရှားပြစ်နိုင်ခဲ့သူလည်းဖြစ်ပါတယ်။ဒါအပြင်သူနေရာကိုဆက်ခံဖို့အတွက်လည်းကြီးရည်လေးညှိနှိုင်းကုတ်ကဲရည်မှုဗိုလ်ချုပ်ကြီးသူရရွှေမန်းကိုရထားသလိုနဲ့အချိုတက်ပြီးနောက်ဆုံးမှာသမရနေရာကိုတော့မပေးဘဲပြည်သူ့လွှတ်တော်ဥက္ကဋ္ဌအဖြစ်ခန့်အပ်ခါကြောင်တိုးဖြစ်ခဲ့သူဖြစ်ပါတယ်။အဲဒီနောက်ကာကြုံနေရာအတွက် DSC ရဲ့ပတ်စဉ်78ကျောင်းစဉ်1983-84ခုနှစ်ကရင်ပြည်နယ်မေတ္တဝေါတိုက်ပွဲမှာသူရဘွဲရရှိခဲ့တဲ့စစ်ရေးချုပ်ဒုတိယဗိုလ်ချုပ်ကြီးသူရမြင့်အောင်ကိုရာထားခဲ့ပြန်ပြီးအဆုံးမှာတော့တက်ထဲမှာပျော့ပျော့နဲ့နန်းတဲ့အတွက်ကြောင်ချီးဆိုတဲ့အမိတညာဘွဲတူးကိုသာရရှိခဲ့တဲ့မင်းအောင်လိုင်းကိုကာကြုပ်အဖြစ်ခန့်အပ်လိုက်တာကြောင့်ဒုဗိုလ်ချုပ်ကြီးသူရမြင့်အောင်ကမကြေမနက်ဖြစ်ပြီးတက်မတော်ကနေနှုတ်ထွက်သွားခဲ့ပါတယ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းဟာကရင်ပြည်နယ်ဝမ်းခတိုက်ပွဲမှာတက်ခွဲမှုအဖြစ်မထင်မရှားပါဝင်တိုက်ခိုက်ခဲ့ဘူးတာကလွဲပြီးတခြားတိုက်ပွဲကြီးကြီးမားမားကိုဦးဆောင်ပြီးတိုက်ခိုက်ခဲ့ဘူးခြင်းမရှိဘူးလို့ဆိုပါတယ်။တရင်မှု၊ဗျူဟာမှု၊တက်မာမှု၊စစ်တက္ကသိုလ်ကျောင်းကြီး၊စစ်တိုင်းမှု၊ကာစာထာမှုစတဲ့အစစ်မြင့်ရာထူးတွေကိုရရှိခဲ့ချိန်မှာလည်းပြည်တွင်းငြိမ်းချမ်းရေးအပြည့်အခက်ရစဲရေးကာလတွေနဲ့ကြုံကြိုက်နေတဲ့အတွက်သူ့မှာစစ်မြေပြင်အတွေ့အကြုံမရှိသလောက်ပဲလို့အငိမ့်စားဗိုလ်ချုပ်တအူးကပြောဆိုခဲ့မှုပါတယ်။ကာကြုပ်ဖြစ်လာတဲ့အချိန်ကစပြီးသူ့ရဲ့ဩဇာအာဏာတည်မြဲရေးအတွက်သူ့နဲ့အပတ်စဉ်မတိမ်မယိမ်လှုပ်ဖော်ကင်ပတ်ဗိုလ်ချုပ်ကြီးတွေကိုတဖြည်းဖြည်းနဲ့ရှင်းလင်းဖယ်ရှားပြီးသူ့ထက်အပတ်စဉ်10ခုလောက်နောက်ကျတဲ့အရာရှိငယ်တွေကိုယာရုတိုးမြင်ပေးကသူ့ဘေးမှဝန်းရံစေခဲ့ပါတယ်။သူအပါဝင်သူ့ဘေးကဗိုလ်ချုပ်ကြီးတွေနဲ့စစ်မြေပြင်ကဂျူဟာမှုအစ်င့်တွေအထိတက်မတော်အရာရှိတွေဟာအပြည့်ခက်ရစဲရေးကာလရှည်ကြီးကိုဖျက်တမ်းလာခဲ့ကြရသူတွေဖြစ်လို့တိုက်ပွဲအတွေ့အကြုံနေပါသူတွေဖြစ်ပါတယ်။ဒါကြောင့်လဲမြမတက်မတော်ဟာစွမ်းရည်၃ရက်လုံးမှာအကြီးအကျယ်ကြားဆင်းနေပြီးဒူးမိကင်ထားတဲ့ကြီးသူကာကွယ်ရေးတပ်ဖွဲ့တွေနဲ့ရင်ဆိုင်ရမှာတော့အလဲလဲအကွဲကွဲဖြစ်နေတာကိုထင်ထင်ရှားရှားတွေ့မြင်နိုင်ပါတယ်။ဗိုလ်ချုပ်မင်းအောင်လိုင်ဟာကာကွယ်ရေးဦးစီးချုပ်တွေထဲမှာကိုပိုင်စွမ်းရည်အ ਨੇ ဆုံးဖြစ်ပေမဲ့လောဘရမက်အကြီးဆုံးနဲ့ယာဓုအာဏာအမတ်ဆုံးသူဖြစ်နေတာကိုတွေ့ရပါတယ်။တတ်မှတ်ထားတဲ့စစ်မှုရန်တက်တန်းပြည့်နေပေမဲ့အာဏာကိုလက်မလွတ်ချင်တဲ့အတွက်တက်မတော်အတွင်းမှာသူ့ရဲ့ကာကြုပ်တာဝန်ကိုဆက်ခံဖို့သူ့လောက်အရေးချင်းပြည့်မီတဲ့သူမရှိသေးလို့သူကပဲဆက်လက်တာဝန်ယူထားရမယ်ဆိုပြီးအရှက်မရှိပြောဆိုခဲ့တဲ့အပြင်ကာလုံအစည်းအဝေးခေါ်ပြီးကာကြုပ်တက်တန်းတိုးပေးဖို့လူလူအစိုးရထံမှာအတင်းအကျပ်တောင်းဆိုခဲ့သူလည်းဖြစ်ပါတယ်။2020ရွေးကောက်ပွဲမှာသူကိုယ်တိုင်ဆန္ဒမဲပေးခဲ့ခြင်းကလည်းပြည်သူလူထုကရွေးချယ်တဲ့ပါတီကိုသူ့အနေနဲ့လက်ခံမှာဖြစ်တယ်လို့လူသိရှင်ကြားပြောဆိုခဲ့ပြီးမှကျန့်ဖို့ပါတီမရှုမလရှုံးနိမ်သွားတဲ့အခါသူ့ကိုတမရအဖြစ်ခန့်အပ်ပေးဖို့အတင်းအကျပ်ဖိအားပေးတောင်းဆိုမှုတွေပြုလုပ်ခဲ့သူလည်းဖြစ်ပါတယ်။ဘလို့မှမဖြစ်နိုင်တဲ့သူ့ရဲ့တောင်းဆိုချက်တွေကိုအနိုင်ရပါတီကလက်မခံတဲ့အခါကျမှမဲစရင်မတမာမှုတွေမဲခိုးမှုတွေကြောင့်လို့အချက်အလက်အထောက်ထားအခိုင်အမာမရှိဘဲတမင်တက်တက်ဆွဆွဲပြီးတက်မတော်ကိုချက်မှန်ခုတုံးလောက်ခါပြည်သူလူထုစီကနိုင်ငံတော်အာဏာကိုအကြမ်းဖက်လုယူခဲ့တာလည်းဖြစ်ပါတယ်။
ကာကြုံမင်းအောင်လှိုင်ရဲ့စစ်အာဏာသိမ်းမှုအကြောင်းပြချက်ဟာသူ့ရဲ့စီနီယာအာဏာသိမ်းဗိုလ်ချုပ်ကြီးတွေလိုပြည်ရည်တည်တတ်မှုမရှိတဲ့အတွက်မြန်မာပြည်သူတရက်လုံးကမခံမရက်နိုင်ဖြစ်ပြီးလက်နက်ကင်ခုခံရေးစစ်ပွဲကိုတိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့တွေနဲ့လက်တွဲပြီးတပြည်လုံးနေရအနှံ့ဆင်နွှဲနေကြတာဖြစ်တယ်လို့မျိုးချစ်ပြည်ချစ်တပ်မတော်သားတွေနဲ့မိသားစုတွေကလည်းပြည်သူရင်ဝင်ကိုခေါ်လုံပြီးပြည်သူနဲ့အတူစစ်အာဏာရှင်စနစ်ကိုစန့်ကျင်တွန်းလှန်နေကြတာဖြစ်ကြောင်းတင်ပြလိုက်ရပါတယ်။